အားလုံးပဲမင်္ဂလာပါပို့ပေါ့ YouTube Channel ကနေပြီးဆိုတော့ကြိုဆိုပါရစေကျွန်တော်ဒီနေ့ဖတ်ကြားပေးမှာကတော့ဆရာသိန်းသန်းထွန်းရေးထားတဲ့ဘယ်ပြည်လေးလို့မှမမီဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အပိုင်းသုံးကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာကျောင်းစိတ်တသည်လက်တလျှောက်လုံးမြင်းကိုခတ်တုံးတုံးနေငယ်၏တလန်းလုံးမှာတော်လန့်ဖြစ်၏နေသည်တစ်ပင်များကြားမှာမိန်ဖြောဖြောကလေးနေနေ၏တေရောင်လောနေရောင်လောဟူ၍ပင်မခွဲနိုင်လောက်အောင်မင်း၍နေ၏ယနေ့နန်းနေတွင်ကျိုးငက်ကလေးတချို့လမ်းမေးတလျှောက်၌ကူနေ၏လမ်းပေါ်တွင်ဆင်း၍အစာကောက်နေသောကျိုးငက်များစွာကြောင်းစိတ်တတ်၏မြင်းခွာတန်နှင့်ဤသည်နှင့်တပြိုင်နက်အတောင်ကိုယုတ်ချီပြင်းစွာခတ်၍လန့်ကားပြန်ကြ၏မောင်စာပြုပြီးတင်းစိတ်နေကြပြီဖြစ်သောတော်ရဝဲကျိုးငက်တောင်မှန်ခတ်တန်တို့မှမြင်းခွာတန်ထက်ထည်လာ၏အမဒမဲဆိုရင်ဝါလခုတ်ယုတ်တရားများလင်းငါချက်ခပြင်းပြင်းတီးလိုက်သလိုလမ်းကျင်သူအဖို့လဲเสียကောင်း၏အင်းကြီးမင်းများအပေါ်မှာခါအော်တန်များကလည်းစူဝါလာ၏ကျောင်းစိတ်တော်သည်ရှေ့မှဖြတ်၍ယုတ်တရားပြီးသောခြေတကောင်ကြောင့်လက်တလူလူပင်ဖြစ်သွားပြီးသူ့ရင်များလည်းတိတ်တိတ်ခုန်သွား၏ထမုံမောင်ကြီးနဲ့တွေ့လိုက်ရရင်ဒီလိုအကြီးပဲဟူ၍လည်းတွေ့လိုက်မိ၏ကောင်းတဲ့တွင်ရွှေလိမ္မော်အရက်တကိုးကလည်းပြတတ်တဲ့ပြလာမျက်လုံးများစင်းငင်မေ့ကျင်သလိုလိုဖြစ်ပြီးရှီဝေဝေဖြစ်တဲ့ဖြစ်နေ၏အရက်တောက်တာရာများသောသူကောင်းတဲ့တွင်တစ်ခုခုကရိမ့်ထိုးလှုံ့ရှားနေသလိုသူခံစားနေရ၏အုံတော်ထဲတွင်အင်းလင်းကန်ကြီးရောက်နေသည့်တပွဲဖြစ်နေ၏အင်းလင်းကန်ကြီးသည်သူအုံနဲ့ထဲ၌အငြိမနေလိုင်းအီကြီးများဖြင့်တသိမ့်သိမ့်ထားနေ၏ခုမလေးတိုက်လေသူကောင်းတဲ့ကပိုးရည်မူးလေးလေးဖြစ်လာသည်ကိုသူသတိပြုမိတော်၏မူးပင်မူးတော်ညာလဲသူစိတ်ကိုအနှောက်ရှက်ပေးနေသောနန်းတို့၏ရွှေသားရွှေစင်ရွှေရုပ်တင်ကိုမြင်ရမှုကတော့လုံးဝမရှိသူယခုမြင်ရောင်းနေသည်မှာထမင်းအမဲကြီးကိုရင်ရှားဝက်လျက်ခွေးနေကြီးကိုရှေ့ကထားကတော်ကြတဲ့ကထွက်လာမိဖြက်ကိုဖြစ်၏ဒီတော်တဲ့တွင်ကလေးမီမဖွားနိုင်ပဲတေရသည်တရေဖြက်များကိုတခါတရံမိုးချုပ်နေဝင်၌ထွေရတတ်သည်ဟုကြားဘူး၏သူသည်ဖြက်ကိုတွေ့ရင်မြင်းကိုခတ်တွတ်တွတ်နေမြန်သောအခါနေဝင်ပြီးဖြစ်၍လာဇန်းစလေးရဲ့လာသည်ထွက်ပေါ်လာ၏လာမဲသည်သူတော်လန်း၌တရေများကိုလမ်းပေါ်၌ခင်းကတာလျက်တာလျက်နေပြီးဖြစ်၏တရွေ့ရွေ့ဖြင့်လဲလန်းကြောင်သုံးခွဆိုင်နေသောတဏှာသို့ရောက်သောအခါတုတ်တကိုယ်လုံးကြက်သေးများထလာတော်၏လာရောက်အောင်တွင်မောင်မဲမဲကြီးတစ်ပင်ကြီးတစ်ပင်သည်လမ်းတစ်စုံတွင်အရွက်လှုပ်လှုပ်များဖြင့်ရက်နေ၏တစ်ပင်အောင်ရှိရိုးအိုးစင်ပြက်မှဖျို့ပြဲဖြစ်နေ၏ဤနေရာ၌နန်းတို့၏အဖေကျောင်းပညာနှင့်နန်းတို့၏အမေနန်းရွယ်တို့သည်ဓားပြလက်ချက်ဖြင့်အသက်ထွက်ခရာ၏ဤနေရာ၌ဤနေရာသည်တောလမ်း၌ညခီးသွားသူများကြက်သင်းထရာကောင်းကြီးရာနွားလန့်ရာနေရာဟုလူအများသိထားသောနေရာဖြစ်၏တခါတည်းရန်ဆူဆူဝါဝါညဉ့်ညူသံကိုကြားရသည်ဟုဆိုစမှတ်ပြုကြ၏သူသည်ထိုနေရာမှဝေးအောင်မြင်းကိုအပြင်းနှင်လာ၏ဘာသာမှတော့သူမကြသို့သောစိတ်ထဲတွင်နန်းတို့မိဘများ၏မျက်နှာကိုမြင်အောင်လာ၏အထူးသဖြင့်နန်းတို့၏အမေနန်းရွယ်ကိုသူမြင်အောင်မိသူသည်ဤသို့မြင်ရောက်သောအခါနှစ်ပေါင်းများစွာကြာခဲ့ပြီးမှပြန်ပေါ်လာသောဝေဒနာကိုခံစားရတကယ်သို့ခံစားလာရ၏သူနှင့်နန်းရွယ်တို့မှငယ်ချင်းများဖြစ်ကြ၏ကြည်နူးခဲ့ကြပုံတွေကိုသူပြည့်၍မြင်၏ဤလိုလာတာရဲ့မြို့တွင်နှစ်ကိုအတူတွေတွေ့ကကြည်နူးမိသည်တို့လည်းရှိနန်းတို့၏အမေသည်နန်းသူထက်သုံးစားလောက်ပူချော၏လူချင်းသူတွေဝိုင်းနေသည့်ကြားကသူအချက်နန်းရွယ်၏မြစ်တာပန်းကိုပိုင်ပိုင်ကြီးရခဲ့သူဖြစ်သို့သောထိုစဉ်ကစီးပွားဥစ္စာနွမ်းပါသောသူကိုနန်းရွယ်၏မိဘများကသဘောမတူပဲကိုပညာနှင့်နန်းရွယ်ကိုပေးစားခြင်းခဲ့၏ကိုပညာသည်နန်းရွယ်ကိုသိမလောက်ကြ၏နန်းရွယ်ကိုသာရမည်ဆိုလျှင်ပါလို့ရလို့ရလုံးမိသူဖြစ်ကိုပညာနှင့်သူမှလည်းအချက်ဆုံးတငယ်ချင်းများဖြစ်ကြ၏ကိုပညာသည်ကျန်တန်ရဲ့တတ်တည်ကောင်း၏နန်းတော်၏ချစ်သူမှာသူသာမဟုတ်ပဲအခြားသူဖြစ်ပါကတတ်ခြင်းတတ်ပြရစေတတ်ပြီးမေတ္တာကိုလူမိသူဖြစ်၏ကျောင်းစိတ်တော်သည်
သူတငယ်ချင်းကြားပညာကိုမြင်ရောင်၍လာပြန်၏သူတို့နှုတ်သည်ညောင်ရွှေ၌ကျင်းပါမည်ဖောင်တော်ဦးဖျားပွဲမှာလောင်ကစားပွဲတွင်ငွေချင်းကားကိုတောင်းနှင့်ချီ၍နိုင်လာခဲ့ပြီးတငယ်ချင်းနှစ်ဦးမြင်းကိုစီနှင့်ဤဒေါ်လာအတိုင်းပင်ပြန်လာခဲ့သည်ကိုသူပြန်၍တတိယ၏ကိုပညာသည်နန်းရွယ်ကိုသူရလိုကြောင်းဆွေးနွေး၏နောက်ဆုံးတွင်သူတို့တငယ်ချင်းနှစ်ဦးသည်ငွေချင်းကားဖြင့်မြောက်ပန်းလန်ကအဆုံးဖြတ်ယူခဲ့၏နန်းရွယ်ကိုမရသူသည်နန်းသမ ्या ငွေအလုံးကိုယူရမည်ဟုသဘောတူကြ၏သူကပန်းကိုပညာကမြောက်ဟုသတ်မှတ်ကတယောက်လည်းနှစ်ကြိမ်ကြာဖြင့်လေးကြိမ်စလုံးလှန်ရမှာလေးကြိမ်စလုံးမြောက်ချီကြားသဖြင့်ကိုပညာသည်အနိုင်ရခဲ့၏မိဘအာနာဖြင့်နန်းရွယ်ကိုသိမ့်ပိုက်နိုင်ခဲ့၏မြောက်ပန်းလန်ပြီးသည့်နေမှာစာ၍နန်းရွယ်နှင့်သူစကားမပြောဘဲနေခဲ့၏နန်းရွယ်တို့မင်္ဂလာဆောင်သောအခါငွေတော်ဝတ်ကိုသူလက်ဖွဲ့ပြီးတနည်းအားသို့ပင်သူရှောင်နေခဲ့၏အကြောင်းဆုံးကိုသိရသောအခါနန်းရွယ်သူ့ကိုစိတ်နာပုံမှအစာ၍သူပြန်၍စဉ်းစားမိ၏ချစ်သောတငယ်ချင်းအတွက်မြောက်ပန်းလန်ပြီးဆုံးဖြတ်ရေးကိုသူမလုပ်ချင်ဘဲနဲ့လုပ်ခဲ့ရသောကြောင့်နန်းရွယ်နှင့်ဝေခဲ့ရ၏သူအိမ်အောင်ကြတော့လဲနန်းရွယ်ကိုမိမယဖြစ်ခဲ့သည်ပင်ရှိ၏ထို့ကြောင့်သူဇနီးကတခါတည်းရန်နန်းရွယ်ကိုမရ၍သူ့ကိုပဲယူသည်ဟုစကနာထိုးခဲ့မှုသည်များလည်းရှိခဲ့။ကျောင်းစိတ်သားသည်ငငယ်ကအဖြစ်ဟောင်းကိုစဉ်းစားရင်းဝမ်းနည်းမှုမပြင်းထန်တော့လဲတကူလုံးလေးလံလာတဲ့ကဲ့သို့ရှိ။တကယ်ချင်းကျောင်းပညာကိုလည်းသူချစ်၏။နန်းရွယ်ကိုလည်းချစ်ပါသည်၏။သူသည်မြင်းကိုအပြင်းနှင်ရင်ကျောင်းပညာနှင့်နန်းရွယ်တို့ကောင်းရာမွေရာရောက်စီရန်စိတ်ထဲကပဲဆုတောင်းလိုက်သည်၏။တို့ဖြင့်လာရောင်ဖြူဖြူဆူရွှဲ၍နေသောတောကိုများစွာကျော်လွန်လာခဲ့ပြီ။တင်ကုန်းတောင်သို့တက်၏။တင်ကုန်းတောင်မှဆင်း၏။သူရှိမှဖြတ်ပြီးအလန်တကြားထပြန်သောတစ်တီတူးငှက်ကောင်သည်လာရောင်ဖြင့်ငိုင်မီတိတ်ဆိတ်နေသောဒရော်လုံးကိုတိမ့်တိမ်ခါရစ်သွားအောင်ဆူဆူဝါးဝါးကြီးအော်ဟစ်တန်ပေါ်၍လာ၏။ကျောင်းစိတ်သားသည်အာတို့မွေရေဟုအမေကိုတမိအောင်လန့်သွား၏။မြင်းကိုပင်ရက်မိငှက်ကိုဒေါသဖြစ်သွားပြီးတောက်ခေါက်လိုက်မိသူကောင်းနဲ့တင်ယခင်တွေ့ခဲ့သောအတွေ့အလုံးလွင့်ထွက်ကုန်၏အမိုးပင်သုံးပုံပုံနှစ်ပုံခန့်ပြေးသွား၏သူသည်သူကောင်းနဲ့မှလွင့်ထွက်ကုန်သောအတွေ့များကိုပြန်လည်ကြောက်ရွံ့ခြင်းမပြုတော့ဘဲလာရောက်ဆန်းသောရှေ့တည့်တဲ့မှလမ်းကိုသာကြည့်ရင်းမြင်းကိုဆက်၍နေ၏ဘလိုမြတ်စွာဘုရားမြတ်စွာဘုရားသူရှိတွင်သူမြင်ခဲ့မှုသည်ရွှေသားရွှေစင်ရွှေရောက်တွင်အတွင်းရှိသောမိမငယ်တူကိုသူမြင်လိုက်ရ၏ယခုမိန်းကလေးမှမူငွေလာရောင်ကိုသာဝတ်ဆင်ထားသူမူငွေသားငွေစင်ငွေရုပ်တင်ဟုဆိုစွဲဖြစ်၏မိမပြိုသည်သူ့ကိုပြုံး၍ကြည်၏ဖြူဝဲသားလာရောင်သည်မိမပြို၏တကူလုံးရှိပြည်တင်းသောဒေသတို့၌သာဆန့်စား၍နေ၏ကျောင်းစိတ်သားသည်သူ့မျက်လုံး၏လှည့်စားခြင်းသာဖြစ်မည်ထင်ကားဤအမြင်လွဲ့ထွက်၍သွားအောင် sorry မြက်တောင်ကိုဆဲကားများခတ်ပြီမျက်လုံးကိုလက်နဲ့ပုတ်ပြီသို့သောညင်စဲပင်ဖြစ်၍နေ၏မိမပြိုကငွေလာရောင်လိမ့်ကြံသောလက်တံများကိုဆန်တန်းလျက်သူကိုကြိုလန်းရင်ပင်နေလိုက်သည်သူသည်သူကိုယ်သူအလွန်ဒေါသဖြစ်မိကဒီအမြင်ကိုမြင်ရကောင်းမိမလားဟုတွေးလျက်တောက်တစ်ချက်ဆောင်ခေါ်ရင်မြင်းကိုဆောင်ရမ်းမိသူမြင်းရက်ကမှမိမပြိုသည်ရေတံခိခိကလေးတစ်ခုကိုသူနားထဲ၌ထားရကသူ့ရှေ့မှထွက်ပြေးသွား၏သို့သောမင်းမွေးတွင်ရဲ့ယူနေပြန်၏ကျောင်းစိတ်သားသည်ယခုမှသူ့မျက်လုံးတွင်မြင်ရောင်ခြင်းမဟုတ်မြင်ခြင်းဖြစ်နေကြောင်းကိုသတိပြုလာမိ၏ငွေလာရောင်ကိုသာဝှစ်စင်၍ငွေလာရောင်ကိုသာဝှစ်စင်၍ထားသောလုံမပြိုကိုသူ့သည်သည်ချာချာထပ်၍ကြည့်ပြန်၏မကောတီယိုလေးရက်လျက်သူကိုညို့တရားခေါ်တရားမတိတတိလေးစတရားရှိ sorry နန်းနုဟုထင်မိလိုက်မိတော့လဲနန်းနုမဟုတ်ကြောင်းကိုသူသိလာ၏သို့သောအမတ်တပည့်ဆိုရင်နန်းနုဟုမှားเสียအောင်ကောင်း၏နန်းနု၏အမေနန်းရွယ်မှန်သူသိလိုက်သောအခါတွင်မူသူရမတတိတိဖြစ်လာ၏သူငငယ်ကချစ်ခရသောသူ့အချစ်ဦးကိုငငယ်ကရုပ်အတိုင်းပင်မြင်ရသည်မှာမြင်တော့မြင်ရခဲ့မှုဖြစ်၏။နန်းတို့သည်မပိမ့်ပဲတွယ်တွယ်နှွဲ့နှွဲ့လှ၏။နန်းတွေသည်မဝါပဲပြစ်ပြစ်ဤဤလှ၏။နန်းတွေသည်ဘာကိုမှမဝစ်စင်ပဲလာရန်ကိုသာဝစ်စင်၏။
အဘယ်ကြောင့်ရနေသည်ဟုသူတွေ့ရင်အနည်းသို့ရောက်လာသောအခါမိမပြိုသည်လှူရှားမှုလုံးဝမရှိဘဲချက်ချင်းပြောက်ွယ်သွားတော်၏။နန်းတွေသည်သူ့ကိုကိုထင်ပြ၍ချောင်းလန့်လေးပြီဟုသူတွေးမိတော်၏။အလွန်ကြောက်သောစိတ်သည်သူ့တကိုယ်လုံးကိုတိမ့်တိမ့်တုန်စေ၏။လက်ရည်ပြန်သောတိတိတူတကောင်ကတိုက်တိုက်ဆိုင်ဆိုင်ပင်တိတ်ရိတ်မဲမဲပေါ်မှဟင်း၍အော်လိုက်သောအခါကျောင်းစိတ်သာသည်သူကိုတစီချောက်ပြီဟုတည်တည်ချာချာထင်သွားပြီမျက်လုံးကိုမိတ်တာမြင်းကိုကဆုံဆိုင်လီတော်၏။တိမ်ကုန်းကြီးချောင်းကိုဖြတ်၍စောက်ထားတော်တရာကြီးပေါ်ဝဲမြင်းခွာတန်းတုံးဝမြည်၍သွားပုံကလည်းသူ့ရင်ကိုအလွန်ခုန်စေ၏။မော်လည်းမော၏ရွာကိုဝင်ကာမှသူမျက်လုံးဖွင့်ရတော်၏။မျက်လုံးဖွင့်ပြန်တော့လည်းလာရကိုသာဝတ်ဆင်ထားသောနန်းသူ၏အမေနန်းတွင်ငွေသားငွေစင်ငွေရုပ်တင်ကိုရခင်ကလိုလမ်းပေါ်၌မမြင်ရတော့တိုင်မျက်လုံးတွင်မြင်ရောင်ကျင်းသာဖြစ်နေပြန်၏။ကျောင်းစိတ်သာသည်ကြောက်ရွံ့နေစေဖြစ်၏။ကျောင်းဒီတွင်သူတွေ့ရသောဟက်ကဲမှထမုံဦးမောင်ကြီးကိုပြန်တွေ့ကစိတ်ဆိုးကျင်သလိုလိုရှိ။ဦးမောင်ကြီးအတင်းဆွဲ၍သာအပြန်မိုးချုပ်၍တရေချောက်ခံရသည်ဟုထင်လိုက်၏။ရွာထဲသို့ရောက်လာပြန်တော့လေသူတွင်ကျောက်စိတ်တစ်ခုကပိုလာမြည်။တရာလုံးကတည်ပြီးဖြစ်သောကျွဲနဲ့ကြီးကိုစီး၍မွေဟောက်နှုတ်ခမ်းမွေပိုင်ရှင်ညောင်မိတ်စာကြီးသည်ညအချိန်လူကြီးတိတ်လျင်နန်းတို့အိမ်တို့လာသည်ဆိုသောအတွေ့ကသူကောင်းထဲတွင်ဝင်၍လာ၏။လာရောက်အောင်တင်ရွာကလည်းသူတို့ဒေသထုံးစံတိုင်းစောစောပင်လူကြီးတိတ်နေသည်မဟုတ်ပါလော။သူသည်နန်းတို့အိမ်ရှိကဖြတ်၍ပြန်ရမိကိုပင်ဝင်လေးလာ၏။သူနန်းတို့အိမ်ရှိအရောက်တွင်နန်းတို့အိမ်တို့လာတော့ညောင်မိတ်စာကြီးကလည်းနန်းတို့အိမ်တို့အမြင်နန်းတို့အိမ်တို့ဝင်းမြအပြုတ်နဲ့ဂျုံမာကသူသည်လက်ပြာလွှဲမတက်သွားသည်မှာတည်ကြ၏။ကျောင်းစိတ်တာသည်ကြောက်ရွံ့ခြင်းအတက်ကိုတဖက်ကက်ကန်အောင်တက်၏။ရေစရာကောင်းလောက်အောင်မင်းလဲအကြောက်ဆိုးလာ၏။နန်းတို့အိမ်ရှိတွင်ညောင်မိတ်စာနဲ့တွေ့ပြီဆို၍ငှက်ရှူးပြန်သောတောင်မှန်ပမာတဖြက်ဖြက်ရင်ကိုတုံစေ၏။သို့သောနန်းတို့အိမ်ရှိ၌ညောင်တစေကိုသူမတွေ့နန်းတို့ကသာရက်ရက်လည်းတွေ့မိတို့ကလည်းအနည်းတွင်ရှိဟောင်းလဲဟောင်းနေနန်းတို့သည်မကြမီကသူမြင်ခဲ့ရသည့်သူ့အမေနန်းရွယ်ကဲ့သို့လာရောင်ကသာဝစ်စင်ထားသည်တော့မဟုတ်ထမိန်အနေနဲ့အင်းကြီးအပြုတ်လက်ရှိကိုသာဝစ်စင်ထားသည်လာရောင်သည်နန်းတို့၏အပြုံးမျက်နှာလေးကိုချက်စပွဲပူအောင်ဖန်နည်း၍နေသည်ကျောင်းစိတ်သည်နန်းတို့မှန်သိတော်လဲဒီမျက်နှာကိုသူအမေနန်းရွယ်နဲ့ပူတူတီဟုထင်မိ။လာရောက်လိမ့်ကြံထားသောနန်းရွယ်၏ပါပြင်းနုနုအီအီလေးပေါ်တွင်လူငယ်တို့ဘာဝပီတီအေးနဲ့ဆက်သွေးလေးတွေဥတော်သူကြည်နိုးခဲ့မိသည်ဘူးလေတတိယလာ၏။ဤတတိယမှုကိုသူမကြိုက်ကလေးကလားဆန်သည်ဟုလည်းထင်၏။ထို့အခါနန်းတို့စီမှပေါ်ထွက်လာသောအတန်တရန်ကြောင့်လည်းသူအတော်ပင်အနှောက်ယှက်ဖြစ်လာရ၏။မောင်တော်ဖျားကြီးမောင်တော်ဖျားနန်းတို့၏အတန်သည်လာရောက်အောင်တွင်တေးသံလုံးဖြစ်နေ။တေလာတောင်နှံဟေမဝါစခန်းမှာနှမတော်လွမ်းလာပေါ့မောင်တော်ပြားရဲ့နန်းတို့၏အတန်မှာဝဲတဲ့ကချစ်သူနဲ့ဝေးသည်မင်းသမီးလေးအတန်တိုင်းပီးသနေ။မောင်တော်ပြားကလက်မင်းမြန်ကြီးစီးပြီးနှမတော်လေးစီကိုမကြော့မချီရာသီတွေလည်းပြောင်းခဲ့ပေါ့။ကျောင်းစိတ်သာသည်ဤအတန်တွေကိုအကုန်ကြား၏။သို့တော်ဤအတန်မှာသူနားရဲသူမဝင်နန်းတွင်မျက်နာနဲ့တိတ်တူနေသောနန်းတို့၏လာရောက်လိမ့်ကျန်ထားသောမျက်နာကိုသာတရီပြုနေမိ။ဤလိုငွေလာရောက်ဝဲပါသောညအမြင်မျိုးကြမှာနန်းတို့သည်သူ့အမေနှင့်တချက်ထဲလိုတူနေသည်ဟုထင်မိ။ထို့ကြောင့်သူသည်မြင်းနှင့်လွန်သွားပြီးကမှနန်းတို့ရဲ့ရာနေရာသို့လေတိုင်းငဲ့၍ပြန်ကြည့်လိုက်၏။ဟင်?နန်းတို့သည်နန်းတို့မဟုတ်တော့ဘဲနန်းတွေဖြစ်နေပြန်သည်ကိုသူပြန်၍မြင်ရပြန်၏၂ဆက်က၃ဆက်ကအတွင်းကသူမြင်ခဲ့ရသောနန်းတို့သည်အင်းကြီးလက်ရှိအဖြူနှင့်ထမင်အနက်ကိုဝှက်ထား၏အနည်းတွင်မိတို့လည်းရှိယခုမူခက်ခက်ရကြည်သည်သူအနည်းတွင်မိတို့ရှိနေသားနှင့်ပင်နန်းတို့သည်နန်းတို့မဟုတ်တော့ဘဲနန်းတွင်ဖြစ်နေပုံကိုသူတတ်အပ်သေးချာမြင်ရ၏၎င်းပြင်နန်းတွင်သည်တော်လန်ထဲတွင်သူမြင်ခဲ့သည့်အတိုင်းလာရောင်ချီကိုသာဝတ်ဆင်ထားလျက်ငွေသားငွေစင်ငွေရုပ်တင်အတိုင်းဖြစ်နေ။သူသည်ယူးကျင်သလိုလိုဖြစ်လာမိ။မကြည့်ပဲသူမျက်နှာကိုချက်ချင်းလှည့်ပြီ။ဒါပေမဲ့အတန်ကလည်းနန်းသူရဲ့အတန်မှာလား။နားထောင်စမ်းပါဦး။
မောင်တော်ဖျားကြီးမောင်တော်ဖျားကြီးနန်းတို့အတန်မှနန်းတို့အတန်စင်နန်းတို့အတန်လုံးဝမဟုတ်သူသည်မကြေမချမ်းဖြစ်လာ၏လက်၍ကြည့်မိပြန်၏ဟင်နန်းတို့လုံးဝမဟုတ်တော့ပဲငွေသားငွေစင်ငွေရုပ်တင်ဖြင့်လာရမို့သာဝတ်ဆင်၍ထားသောနန်းတို့သည်ခြံဝတွင်မိတော်နှင့်အတူရက်နေသည်ကိုသာသူမြင်နေရ၏မိတော်သည်လာရောင်ကိုမော၍ကြည့်သလိုခေါင်းကိုမော်ကရှည်ရှည်လေးလေးကြီးနဲ့ဥွေပင်နေသည်ကျောင်းစိတ်သားသည်ခေါင်းကိုရုပ်သေးချိုးဆောင့်ရအစွဲခံရသလိုအမြန်ပြန်လှည့်ပြလိုက်တောက်တစ်ချက်ကိုလည်းရှားပြားပုံးပြီးမိထွက်လို့မသက်ခောက်ပြေးရလေမြင်းဤတင်မကိုလက်ဘဝနဲ့လေးငါချက်ခက်ကြဲကြဲရိုက်ပြလိုက်မြင်းသည်လက်ငါဖြတ်ငါကဆုံချ၍ပြေး၏လာရောင်ဖြူဖြူဆန်းသောလမ်းတွယ်လုံးဖုံးတွေတထောင်းထောင်းလွင့်ပြန့်၍ကုန်၏အင်ချံဝင်းတဲ့အထိသူမြင့်သည်ကဆုံချယူဝင်၏အဲရူအဲရူဟေးအဲရူသူတန်သည်ရေကြီးတော့ပြနိုင်သူသည်မောလဲမောနေ၏သူသားအဲရူသည်ဖခင်၏အတန်ကြောင့်အိမ်ပေါ်မှပြေးထွက်လာ၏သူသမီးမင်းနစ်ကလည်းအံ့အားသင့်သင့်ထွက်လာ၏ငါအစိမ့်သည်ခြောက်တယ်ဤသူပြောရင်သူသည်မြင်းပေါ်မှခုန်ဆင်းလာ၏အဲရူသည်သူ့ဖခင်စီသို့ဆင်းလာရင်သူဘခင်ထံမှအရက်နဲ့ကိုရလိုက်သည်ဖြင့်အစိမ့်သေးချောက်သည်ဟုသူဘခင်ပြောသောစကားကိုအလေးနဲ့မချတော့ဘဲပြောလိုက်မြင်းကိုမြင်းဆောင်သူယူပြီးသိမ့်လိုက်ပြီးသူဘပစ္စည်းဝယ်ရလာတော့အေကိုယူကအိမ်မောသို့တက်ခဲ့ညီမမင်းနဲ့မှအစိမ့်သေးချောက်သည်ဟုသောသူဘ၏စကားကြောင့်အိမ်အောက်သို့ပင်မစင်မဲသူဘအနီးတွင်ကတ်ထိုင်နေအဲရိုဒီအစိမ့်သေးချောက်သည်ဟုပြောပြီးမင်းဤပဲပုံ6လသည်ကိုဘာမှပြန်မပြောပဲအမောဖြေကထိုင်နေသောသူ့ဖကိုကြည့်ကားအကဲခတ်နေ၏ဘယ်လို6လတည်းဟုမေးတော်လဲမရလက်ကိုသာကာ၍ပြပြီးမပြောပြချင်မှုဟုသောအမှုရာကိုသာတွေ့နေရသဖြင့်ဘာမှထပ်မမေးပဲနေလိုက်၏မင်းနစ်ကမူသူ့ဖသည်ကျွမ်းနကြီးစီသောမွေဟောက်နှုတ်ခမ်းမွေပိုင်ရှင်ညောင်မိတ်စာချင်းနဲ့တွေ့ခဲ့ခြင်းဖြစ်မည်ဟုတွေ့ကကြည်တိထားခြင်းသလိုလိုဖြစ်နေ။ကျောင်းစိတ်ရသည်အတန်ကြာအမောဖြေပြီးခေါင်းမှဖြေချကပခုံးပေါ်တွင်တင်ထားသောမျက်နှာသို့ပေါ်ဝါနှင့်ချွေးကိုတုပ်ပြီးထို့ဖမင်းစားမခင်မင်းနစ်ကမေး၏ကျောင်းစိတ်ရသည်သမင်းစားမလားဟုမေးရှာသောသမီး၏အမေကိုပင်နှုတ်ဖြင့်မဖြေခေါင်းကိုသာခါပြ၏အေရိုကမူတောင်းနီစေးကအပြန်သူဖအရက်တောက်လွန်လာ၍ရိုးရိုးတန်တန်ပဲမစားဘဲနေသည်ဟုထင်ကဘာမှမမေးဘဲနေလိုက်ကျောင်းစိတ်သာသည်ရိုးအိုးစင်တွင်ရေကိုထားတော့ပြီးထိုင်ရင်းနေရင်ပင်ပြန်ထိုင်လိုက်သူကောင်းတဲ့တဲ့မကြတကြတွင်သာသာမိအိမ်သည်ချိတ်ဆွဲလာနေနေသူရှိတဲ့တဲ့မကြတကြတွင်ရိုးအိုးစင်နဲ့ကပ်နေသောပြင်းနေပေါက်ရှိအပြင်လာသာတင်ပါတစ်ပင်ဖြာတိမ်များကောင်းငင်ကွက်တို့သည်ဗရဲမောက်ထဲတွင်ထင်းနေသူသည်ကွမ်းအစ်ကိုဆွဲလျက်ဗရဲမောက်စီငင်းရင်ကွမ်းသည်တစ်ချမ်းကိုအစိမ့်စိမ့်မွားမွားသွားအောင်ညက်ပြက်ကဗက်ဆက်ထဲသို့ပြစ်ထည်လိုက်ဝါး၏ကွမ်းနရက်ကိုထက်ယူရလျက်အညာဖြက်လျက်ထိပ်ပိုင်းဖြက်၏ကွမ်းရက်များကိုအလျားလိုက်ခောက်၍ထုံးတော့၏ကြံနေသောထုံးအစာနာများကိုနောက်ဘက်ရှိတုံးနေကြတိုင်တွင်လှမ်းတော့၏ရှားစေးထိတ်၏စေရကအစထိတ်တင်းနောက်တွင်ကွမ်းရောင်ကိုမရတော့ပဲအတန်ညာငိမ့်နေပြီးခါမှာဒါလက်ဆကွမ်းသေးကိုထွေးကြံနေသူပြစ်ထဲလိုက်ဘဇက်ထဲမှဝါလက်ဆကွမ်းသေးများကိုလည်းဗရဲမောက်စီတို့ထကားတထွီထွီနဲ့ထွေးပြလိုက်မင်းနေသည်သူဖကိုကြည့်ရင်အကဲခတ်နေသူဖကိုတဆေများကတ်လာသလားဟုတူသွေးနေကျောင်းစိတ်တကမူသူသမီးအကဲခတ်နေသည်ကိုမသိရေတစ်ခွက်ကိုခတ်ယူရင်ပလုတ်ကျင်းလိုက်ငါငရဲ့ဆောင်မယ်အေရိုဒီအရက်တော့မယ်ဟုပြောနေတော့သူပါခင်ပုံမှုသွားလိမ့်မလို့ဟုဆိုရင်နေသို့တော့သူဖကိုသူဘယ်တော့မှပြန်ယူတစုံတရာပြောလိသည့်မရှိတိုင်အောင်ဘာမှမပြောဘဲတိမ့်ထားသောအရက်ပလင်းကိုထုတ်ယူ၍ပေးလိုက်လက်ဖက်ရည်အကျမ်းမကန်ကိုယူလိုက်မြည်ရန်ပဲပုတ်ကလေးနဲ့သုံးခုကိုမိဖုပ်၍ယူလာလိမ့်ကျောင်းစိတ်သာသည်စကားသိမ့်မပြောဘဲအရက်ကိုငှဲ့ကငှဲ့ကသုံးခွက်ခန့်မော့ချလိုက်ပြီးမှပဲပုတ်ပြားလေးတပြားလုံးပစက်ထဲပြစ်ကဇိမ်နဲ့ဝါနေယခုမှသူစိတ်တို့သည်လေးလံရှုပ်ထွေးရာမှပေါ်ပါတက်တာလာ၏
သူသည်ကျင်းနဲ့တာယာသားကပြုံးလဲပြုံးလာ၏အစိတ်စီအချောက်ဆိုးဝါလဲဟုတ်ဘူးလူကြီးတစင်အင်မတန်ခြောက်လိုက်ကြောင်းသူသားကိုလမ်းရင်ပြောလာ၏အေရိုသည်သူ့ဘကိုကြည်ကာရှင်နေ၏သူ့ဘကအားကြီးအချောက်ဆိုးတော့တို့ပူခြောက်တယ်ထင်တာပေါ့အေရိုသည်ခုမှသူ့ဘစိတ်တသာရဖို့ကိုမြင်၍သဘောကျလာကမင်းကမူတစင်၆ပေါ်အကြောင်းပြောမိတင်ကအဲ့ရသူစောစောဝင်၍ကောင်းမီချုံ၍နေ၏အေရိုသည်သူရတဲ့ထွက်တော်မီကိုသူဘအားပြောကထွက်ရန်ဟန်ပြင်းနေ၏။ကျောင်းစိတ်သည်သူသားသည်သူဤသာမဲစိတ်အိမ်သို့ညာတိုင်းတွားလေရှိသည်ကိုသိပြီးဖြစ်၍ဘာမှပြန်မပြောဘဲအရက်ကိုသာဆက်တောင်းမြဲတောက်ကခြံ၏။ sorry တခွက်ပြီးတခွက်အတောက်ရင်ဒဗလင်းလုံးကုန်သွားတော့ကကျောင်းစိတ်သည်လူရောစိတ်ပါမူသွား၏။သူမျိုးလုံးထဲတွင်သူသိမ့်မမှုခင်ကမြင်ခဲ့ကြားခဲ့သည့်များကိုလည်းပြန်၍မြင်ကြ၏။သို့သောရှက်ချင်းရောချင်းမမြင်လို့ချင်းဟူ၍မဖြစ်ဒေါ်လန်းထဲတွင်ငွေလာရောင်ကိုသာဝတ်ဆင်ထားသောနန်းတွေကိုတွေ့ရမို့နန်းတို့အိမ်ချံဝ၌ဒေါ်လန်းကလေးအတိုင်းနန်းတွေရက်နေပုံတို့သည်ယခုတော့မြင်ရောင်ချင်းတို့၏မြင်ရောင်များတော့လဲသူစိတ်ကိုဘာမှမထိခိုက်သလိုဖြစ်နေ၏နားထဲတွင်နန်းတို့၏ချံဝတွင်ရက်နေလျောငွေလာရောင်ကိုသာဝတ်ဆင်ထားသောနန်းတွေကိုသူကိုမောင်တော်ဖျားကြီးမောင်တော်ဖျားရေဟူ၍ခေါ်သည်ကိုကြားနေတယောင်ယောင်ရှိယခုတော့ကြားရောင်ရကောင်းမလားဟူ၍စိတ်လည်းမတူမြင်ရောင်ကကောင်းမလားဟူ၍စိတ်လည်းမပြတ်ပင်ပြုံးများပင်သူပြုံးလိုက်သေးသည်ပြုံးရင်ပင်သူအိပ်ပျော်သွားလေတော့၏ပြုံးရင်အိပ်ပျော်သွားသောကြောင်းစိတ်သည်တရေနိုးသောအခါသူ့နှုတ်ခမ်းပေါ်ဝဲတွင်သူအပြုံးမပြတ်ပင်ချင်း၍ကြံနေသည်မကြံသေးသည်ကိုတော့သူမသိသူသည်ဒီမှာသူတကူလုံးတွင်ခံစားချက်တစ်ခုရှိနေသည်ကိုတော့သိ၏။ဘာခံစားချက်မှန်းတော့ခွဲခွဲခြားခြားမတွေ့မီ။တကောင်ကျော်လာရောက်သည်အမိုးပေါက်ကလေးမှာငွေနဲ့ငွေမြင်လေးလိုရှည်သွယ်လွန်းလွန်းကသူ့အိမ်ရာပေါ်သို့ကျနေ၏။ဒီလောကလုံးတိတ်ဆိတ်၍နေ၏။တပတ်ခန့်မှသူသမီးမင်းနှစ်ဤနှစ်နှစ်ချာချာအိပ်ပျော်ရင်အသက်ရှူတန်းကိုသဲသဲပွက်ပွက်ကြားနေရ၏။အပြင်ခန့်မှသူသာအဲ့လိုသည်အိပ်ပြီးထင်ရ၏အာသမ်းမှမကြတခါတည်းရန်ရည်ရွယ်ခွေခွေကြိုက်တတ်သော sorry တခါတည်းရန်ရည်ရွယ်ခွေခွေတိုက်တတ်သောနှွေလေးမြူးကလေးသည်ကြောင့်တည့်ရွယ်ကြွေတန်းတည့်ရွယ်လွင်တန်းတသေးသေးထွက်လာ၏မင်းမီမိုးဝေးမှလည်းခြေဟောက်တန်ကခပ်ပြပြထွက်နေသေး၏ကျောင်းစိတ်သာသည်ဆက်ရွယ်အိပ်ပျော်သောအောင်မေးနေသေး၏မေးတော်လဲမရသူရင်ထဲတွင်ချုံမြသောဝေဒနာသည်သူမျက်လုံးကိုမိတ်တာမိတ်စေနိုင်တော့လေအိမ်မရအောင်ရှိနေသူရင်ထဲကဝေဒနာသည်တကယ်တော့ဝေဒနာလည်းမဟုတ်ပဲပစုံတစ်ခုကိုတန်းတားမှုဖြစ်နေ၏ဘာဖြစ်လဲသူမသိသူသည်စိတ်ရောကိုယ်ပါပေါ်ပါလန်းဆန်းနေသလိုလည်းရှိ၎င်းဖြင့်ဤတရက်နှစ်ရက်အတွင်းမှာသူအမြဲမြင်ရောင်နေသောနန်းတို့၏ရွှေစင်ရွှေသားရွှေရုပ်တွင်နန်းတို့၏ငွေသားငွေစင်ငွေရုပ်တွင်တို့ကိုယခုလိုတရင်တို့အခါမျိုးတွင်ပို၍မျက်လုံးထဲတွင်မြင်နေ၏မြင်ယုံတွင်လောမြင်ယုံတွင်မကမြင်ယုံတွင်မကအဘယ်သို့ထိအောင်နီသူသည်အဘယ်ထိအောင်သူစိတ်ဖြစ်နေသည်ကိုတော့အပြည့်မပေးတတ်အပြည့်မပေးရအောင်လည်းဖြစ်နေ၏သူနာထဲတွင်ငွေလာရောင်ကိုသာဝတ်ဆင်ထားသည်ငွေသားငွေစင်ငွေရုပ်တွင်အတိုင်းနန်းသူအိမ်ချံဝတွင်ရက်နေသောနန်းတွေ၏မောင်တော်ဖျားကြီးမောင်တော်ဖျားကြီးဟူသောအတန်နီနွေဦးညာဤလေနွေးလေမြူးတဲ့၌ပါလာပိတကယ်သို့ကြားနေသည်ဟုသူထင်၏။ကျောင်းစိတ်သာသည်အိပ်မရတော့သဖြင့်အရာမထကာအိမ်ရှိကမ်းဘက်သို့ထွက်လာ၏။ရင်းငုံဖွင့်ကအပြင်သို့ကြည်နွေလည်းညတွင်ရှာရှာပါပါတီးတဲ့ဥဒတ်သောနှင်းဝဲမုံကလေးများလာရောက်လိမ့်ချံကတကြားပင်အရွက်ပေါ်တွင်တဖိတ်ဖိတ်လက်၍နေ၏။လာရောက်ထီသောနေရာတိုင်းကဝင်ပါ၍လာရောက်မထီသောနေရာတိုင်းကမှောင်မဲနေ၏။ကျောင်းစိတ်သာသည်လာရောက်မရောက်နိုင်သောတည့်ရိတ်များစီသို့လမ်း၍ကြည်နေ၏။ဤလိုလာရောက်မထူပေါက်နိုင်သောတည့်ရိတ်မှောင်မဲများအောက်တွင်လွန်ခဲ့သောနှစ်30ခန့်ကသူတွေ့ဘူးခဲ့သောနန်းတွေသည်သူ၏ပျော်ရွှင်မှုကြည်နွမှုများကိုမြင်မြပေးခဲ့ဘူးသည်ကိုပြေးမြင်လာ၏။အယက်မူး၍နေသေးသောသူ့ကောင်းထဲတွင်ရှေးအောင်ဖြစ်များသည်ရှိဝေဝေပြန်ပြီးထင်လာ၏။အလိုလာရောင်လင်းလင်းကြီးကြနေသောမြန်လေးပိုင်းပန်းရုံလေးတွင်
တန်းရွယ်သည်သူ့ဘက်သို့မျက်နှာမူကရက်၍နေပြန်ပါဘကောချောင်းစိတ်တသည်အိမ်မက်မက်၍နေသည်ဟုထင်လာခြင်းခေါင်းကိုမောကြည့်လိုက်သောအခါပျော်ပျော်ကြီးဝင်းပနေသောလာမင်းကိုသူသေးချာစွာမြင်ရ၏မျက်လုံးကိုသေးသေးချာချာပုတ်ပြစ်၏မျက်လုံးပြန်ဖွင့်လိုက်သောအခါအိမ်မက်မဟုတ်သလိုအိမ်မက်ဟုတ်သလိုမဟုတ်သလိုမသေးမကွဲဖြစ်နေ၏တဲတဲကွဲကွဲဖြစ်သည့်အခါမှကငွေလာရောင်ကသာဝတ်ဆင်ခြင်းရှိသောနန်းတွေကသူ့ကိုလက်ရက်ခုံနေခြင်းဖြစ်၏သူသည်သူ့ကိုသူသာအေရိုကဲ့သို့အသက်20အရွယ်လောက်ကလေးပင်ထင်၍သွား၏လက်ရက်ခုံနေသောနန်းတွေစီသို့ချစ်သူပြောက်ကိုတွေ့သောအချစ်ယူလေးပမာပြေးစင်သွားတော်၏သူသည်ကြောက်စိတ်လုံးဝမရှိတော့ပဲလူမျိုးကလေးလိုနန်းတွေရှိအားမျက်လင်းယုံစီသို့ပြေးသွားကနန်းတွေကိုပြေးဖက်၏လာရောက်နေတွင်ကွမ်းလိုဤ၍လေလိုပေါ်ပါနေသောနန်းတွေကသူကိုရှောင်ဖွေ၍သူ့ရှိမှပြေး၏လာရောက်ကသာဝင့်စင်ရှိရှိသောငွေသားငွေစင်ငွေရုပ်တင်ဤလှူရှားမှုများကကျောင်းစိတ်တကိုပြေးလေဖမ်းခြင်းလေဖြစ်၏မမိလေမိခြင်းလေဖြစ်၏ယခုတော်မူနန်းတွေသည်သူကိုကိုထင်ပြ၍ချောင်းလန့်နေသူဟုပင်ကျောင်းစိတ်တမထင်သူချစ်လျက်လဲလုခဲ့သောငွေချစ်ကိုယခုလိုထူဆန်းသောညာမျိုးတွင်သူဖမ်းမိခြင်းချင်းသည်အတိတ်ကဖြစ်နေ၏။သေချောက်သည်ဖြစ်စေ၊အိမ်မက်သည်ဖြစ်စေ၊ဘယ်လိုပင်ဖြစ်စေသူလဲလွတ်ခဲ့ရသောအချစ်ဦးနန်းတွေကိုအဘယ်သူမှမမြင်နိုင်သောဤလိုလူကြီးတိတ်ဆိတ်သောညာမျိုးတွင်မိလိုက်ရသောအရာသာကိုသူခံစားခြင်းသည်။သို့သောခြံဝင်းဝါ၊ဂေါ်ပီပင်ကျွဲပေါ်ပင်များအနီးရောက်ခါမှနန်းတွေသည်မပြေးမရှောင်ပဲအလိုလိုရက်နေရင်းကပျောက်ကွယ်သွားတော်၏။ကျောင်းစိတ်တသည်မောပဲမမောပဲနန်းတွေကိုတွေ့လို့သောဖြင့်ဟိုဒီဒီကြည်နန်းတွေကိုမတွေ့ရတော့ပဲလိုက်အောင်အောက်မှာအရင်များကိုသာလင်းတွေ့ရ၏ကျောင်းစိတ်တာသည် sorry မကြင်မနက်ကြီးခန်းစားလာရပြီတစုံတရာကိုတန်းတတောင်းတလိုဖြစ်လာ၏နန်းတွေသည်နန်းတို့၏ခြံဝတ်တဲ့ရက်လျက်သူ့ကိုမျောနေမလားဟုသူတွေးလာ၏ဒါမှမဟုတ်ပါနန်းတို့ဤချမ်းတို့တွားကြည့်ပါကသူတွေ့ခဲ့ရပါနန်းတွေကိုမြင်ရမလားဟုသူတန်တရားဖြစ်၏မောင်တော်ဖျားကြီးမောင်တော်ဖျားကြီးဟုခေါ်တော့အတန်ခေါ်တန်လေးကိုသူနားထဲ၌ကြားရောင်လာပြီကျောင်းစိတ်တာသည်တွေ့ဝဲတော့သူမဟုတ်တော့ပဲဖျက်လက်လာတော့သူဖြစ်လာ၏လာရောင်လာလာနဲ့တိတ်ဆက်သောညကလည်းရီတီတီမူတူတူဖြစ်နေသောသူစိတ်ကိုအားပေးနေ၏ယုံကြည်ပင်သူခြေလမ်းများသည်နန်းတို့၏အိမ်ရှိရာသို့ရှေ့ရှုနေတော့၏လာရောက်ခဲ့သောလမ်းကိုရှောင်ရင်းနန်းတို့၏အိမ်ချမ်းဝါသို့ရောက်တော့ကကျောင်းစိတ်သာသည်ဘဲသူကိုမှမတွေ့ရပဲရှိ၏ငွေလာရောက်ဖြင့်ရွှဲရွှဲဆုံနေသောငပြောတော်စီကငပြောရွယ်များကဘဲသူမှမရှိကြောင်းကိုသူအားခေါင်းခါ၍ပြနေတဲ့ကဲ့သို့လေထဲတွင်လှုပ်ရှားနေကြ၏သို့သောကျောင်းစိတ်သာသည်ရက်တန်းကမရက်တော့သူစိတ်ထဲတွင်နန်းတွေသည်ဤအိမ်ပေါ်သို့ပြေးတက်ပျောက်ကွယ်သွားတောင်တွေးနေ၏လာရောင်ကသာဝတ်ဆင်ထားသောနန်းရွယ်ကိုအနီးကပ်၍သူတိတိကျကျကြည့်လို့ထွေးဖက်လို့မိလိုသောစိတ်ကသာပြင်းထန်နေ၏သူသည်ဘာမှမကြောက်ဘာမှမစင်ချင်နိုင်တော့ပဲနန်းတို့၏အိမ်ထဲသို့ဝင်ပြီးပြုတ်လိုက်၏ဝင်ပြီးပြုတ်ကမှအင်မတန်အကြိုက်ကြံသောမိလိုကိုပြင်း၍သတိရ၏သို့သောသူတွင်ဖြစ်၍ပေါ်နေသောစိတ်များသည်မိလိုကိုပင်ကြောက်ရမှမသိပေမိလိုကလည်းသူ့ကိုမမြင်လိုက်၍လားမသိဘာသာမှမပြေရရှိကျောင်းစိတ်သာသည်ချစ်သူနဲ့တွေ့ရန်တိတ်တိတ်ခိုလာသောလူမျိုးလေးပမာနန်းတို့၏အိမ်ပေါ်သို့ခြေတံကိုဖော့ကားတက်သွား၏တိတ်ဆိတ်နေသောညမို့သူခြေနှင်းတံကအနေငယ်တော့ထွက်နေ၏ကျောင်းစိတ်သာသည်မောင်ထဲမှထောက်တနေရာတွင်မဲမဲငြိမ်နေသောအရာတစ်ခုကိုမြင်လိုက်ရပြီမိတို့ဟုထင်ကအမြန်ရက်သွားသည်မိတို့မုံမှန်သည့်ကမှအိမ်ကန်းနေတဲ့သူဟိုဝင်ဒီဝင်ရှာနေ၏ဒီနေ့မောင်များပိတ်ရမထားသောကြောင့်လာဤအလင်းရောင်သည်အိမ်ကန်းထဲတွင်ရှိနေသောအရာဝတ္ထုများကိုတဲတဲကွဲကွဲမဟုတ်တော့လေခံမှန်း၍ရယုံလောက်တော့မြင်နေသူစိတ်ထဲတွင်ဘာမှဝတ်ဆင်မထားသောကုခန္ဓာတစ်ခုကိုသူ့လက်များဖြင့်မကြမီထွေးဖက်ရတော့မည်ဟုထင်နေတခန်းဝင်တခန်းထွက်နေနန်းတို့အရာရှိသောအိမ်ခန်းထဲသို့သူဝင်လာသောအခါတွင်သူစိတ်သည်ပုံမို့၍လှူရှားရဲရဲပေါ်ပေါ်သွားသည်ဟုထင်ရ၏နန်းတို့၏အိမ်ယာပေါ်တွင်ထိုးကြနေသောလရောင်သည်ဖြူဆွတ်သောအဝတ်စာများကိုဖွေးနေစေ၏။ကွေကွေလေးအိပ်ပျော်နေသောနန်းတို့၏ကိုယ်ပေါ်တွင်လရောင်ဝင်းဝင်းတို့ထီဆင်းနေသောလဲ
သူတွေ့ခဲ့မြင်မှုခဲ့သလိုဘာမှဝတ်ဆင်ခြင်းမရှိသည်မဟုတ်ပဲဝတ်ဆင်ထားခြင်းရှိပါကလားဟုသူတွေးလိုက်ကျောင်းစိတ်တိုင်းရင်ထဲတွင်ဆင်ခြင်မှုတရားတို့သည်ပျောက်ကွယ်လျက်ရမက်ဆန္ဒများသာလွှမ်းမိုးနေညာသည်တိတ်ဆိတ်နေဘယ်သူမှလည်းမရှိရှိသည်ပင်ထောင်းဤအခန်း၌ရောက်နေသောသူ့ကိုဘယ်သူမှမမြင်သူပါတော်ကိုလှုပ်လို့ဘယ်သူမှမသိနိုင်သောယုံကြည်ချက်များဖြင့်သူရင်ထဲဝင်ပြည့်စံနေသူသည်ကြွေများကိုပင်လက်ချောင်းထဲ၌ကုတ်နေမိအောင်ညှို့ချလိုက်သည်မိမာနန်းသူ၏အိမ်ရာထဲသို့ပြေးလဲကသူ့လက်ရိုင်းကြီးများဖြင့်နန်းသူကိုဖက်လိုက်ဟင်သူ့လက်များကိုနန်းသူကိုမဖက်မိပင်အိမ်ရာထဲမှအဝတ်နဲ့ဆောင်များကိုသာဖက်မိဒီတော့မှနန်းသူသည်ဤအိမ်ရာ၌အိမ်နေသည်မဟုတ်ပင်ဆောင်ကိုလူထင်မိပါလားဟုသူသိတော်သည်သူသည်ဘယ်သူမှသိမည်မဟုတ်တော့လဲသူကိုယ်သူရှက်မိပြီအိယာမလူလဲ၍ထမြင်ပြုကနန်းသူရေတံကအခဲတနေရာမှခြေလောင်စွာထပ်ပေါ်လာ၏နန်းသူရုတ်တရက်ရေတံမှကျောင်းစိတ်တကိုတုံလုံသွားစေ၏အတန်ကိုကြားတော့လဲလူကိုမမြင်ရသဖြင့်တည်တည်ချာချာရှာကြည့်တော့လဲနန်းသူကိုမမြင်သူထကမတ်တဲ့ရက်ခါမှနန်းသူသည်သူ့စီသူ့ပြေးတွေ့ကမျက်နှာချင်းဆိုင်အင်းကြီးဖြူလုံးကြီးနဲ့ကိုဝတ်ဆင်ထားလျက်ရှိ၏ရေတံကလည်းမဆုံးသေးပဲရှိနန်းသူ၏မျက်လုံးများသည်နားရောင်အနှဲငယ်သာလင်းသောအခန်း၏မမောက်တမောင်၌ပင်ဝင်းဝင်းတောင့်နေသကဲ့သို့ဖြစ်၏ဟဲ့ဓာပြဘူးမကုတ်စီနင့်အကြံဒါကုန်မဲလားနန်းသူသည်လက်ထဲမှဝက်ချမ်းငယ်တစ်ခုကိုဝေရန်ရင်ကျောင်းစိတ်တကိုပြောနေ၏ငါစေးချိန်လုံးလက်ချင်နေနင့်အသက်ထွက်တော်မယ်မကုတ်စီပြောရင်နန်းသူသည်ကျောင်းစိတ်တကိုဝက်ချမ်းငယ်နဲ့အခါခါရိုက်၏ကျောင်းစိတ်တသည်နန်းသူ၏လက်ကိုဖမ်းတော်လဲမရဝချမ်းကိုဆွဲတော်လဲမမိအခါခါအယိုက်ခံနေရ၏၄၅၀ချဲရိုက်ပြီးမှနန်းသူသည်ပြတင်းဝတွင်တွားရက်ကကျောင်းစိတ်တကိုစားတော်မလို့ဝါတော်မလို့ကြည်နေပြန်၏ဟဲ့နင်ဘသူလဲငကုတ်စီမဟုတ်ဘူးလားငါကိုမှန်မှန်တော်ဦးတင်ဆန်းနန်းသူအတန်မှာရှင်ပြန်မာကြီးအတန်ဆန်းနေကျောင်းစိတ်တသည်ငါကိုဖြေရမှမသိတွေ့တွေ့ကြည့်ပြီးနေမှာတခုခုကိုသတိရတော့မောင်တော်ပြားလေဟုဖြေလိုက်ရှိသူလဲလမ်း၍တိုးသွား၏ဒီတော့မှနန်းသူကတခုခုကိုသတိရကမောင်တော်ဖျားကြီးမောင်တော်ဖျားကြီးဟုရေရွ၏တေလာတောင်းတဲ့ဟေမောဝါစခန်းမှာနံပါတော်လေးလွမ်းလာဖို့မောင်တော်ဖျားကြီးဟုရာပြီးသားစာကိုအလွတ်ရွတ်နေသောเจ้าသူလေးဘာမှစိတ်မပါဘဲရွတ်နေပြန်၏သူအနည်းသို့เจ้าဆုံးသာကံပြီးသောအခါမနစ်မြုပ်သောမျက်နှာထားဖြင့်မျက်နာကိုမဲ့ကသူ့ကိုကြောခိုင်းပြီးရဲအပြင်သို့မျက်နာမူကမောင်တော်ဖျားကြီးမောင်တော်ဖျားကြီးဟုဆိုနေကျောင်းစိတ်တသည်ဘာမှနားမထောင်နားမကြားတော့ပင်နန်းသူကိုနောက်မှသိမ့်၍ဖန်လာ၏သူ့လက်ချမ်းချမ်းများ၏ကြားဝင်နန်းသူ၏နှုတ်ညံ့ပြောပြောင်းသောကိုကလေးကြီးချိန်မွသွားမည်ဆိုသူကိုရုံးကန်၏နန်းသူသည်သူ့ကိုယ်သူဘာဖြစ်မှန်းမသိတော့ပင်ကျောင်းစိတ်တသည်လည်းသူ့ကိုယ်သူဘာလုပ်နေမှန်းတိတိချာချာသိမှသိပါ၏လောမသိပေါင်းညင်ကိုတကယ်အသည့်ဖြင့်သူသတိပြုလိုက်သည့်အခါမှာတော့သူရင်ခွေထဲတွင်ရောက်နေသောနန်းသူကိုတွေ့ရ၏နန်းသူသည်အနည်းမထွေရသေးသည့်အမိဝမ်းမှချွတ်ခါစကလေးပမာသူရင်ခွေအတွင်းသို့ကစားသလိုလှုပ်ရှားနေငွေစင်ငွေသားငွေစင်လောရွှေသားရွှေစင်လောမသိခါရောင်သည်တစ်ပင်များနှင့်ကြွေ၍အခန်းတွင်း၌ပေါင်နေသူသည်နန်းသူကိုကြည့်ပြီးသူပြုတ်မှုခဲ့ပြီးသောအပြည့်ကြီးမားစွာဝါလာပုံကိုတစိမ့်စိမ့်မြင်လာမိတော့ဤယခုမူအမှုလဲပြီးဆေးယူလဲပြောက်ပြီးမို့သူအဖြစ်ကိုသူအမှန်ကန်မူ၏မြင်လာကသူစိတ်ပြက်နေ၏သူ၏ပြုမှုမာယဉ်ချက်ကိုဘယ်သူမှမသိနိုင်တော့လဲဤအဖြစ်မှသူ့ကိုယ်သူခွင့်မလွတ်နိုင်ပဲရှိ၏မုံတိုင်းဆဲကမှချီလင်သောသောကောင်းငင်ကိုမြင်ရသလိုဆိတ်ရိုင်းဆဲကမှကောင်းမြတ်သောစိတ်ကသူစီပြန်ရောက်လာခြင်းလဲဖြစ်၏အနည်းမပါသောကလေးနဲ့တူသောနန်းတို့သည်သူ့လက်ဘင်းကိုလက်တစ်ဖက်ဖြင့်တိုင်ကမောင်တော်ဖျားကြီးမောင်တော်ဖျားကြီးဟုရေရွတ်နေ၏သူအတန်ရွတ်ပုံကစိတ်ထဲ၌ရှိရွတ်ဆုံပုံမဟုတ်ဘဲရွတ်မီရွရာရွတ်ဆုံပုံနဲ့တူနေ၏အလုံးမဲနားဆင်ပြီးခဲ့တာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဖတ်ကြားမှုကိုဒီမှာပဲခਿੱတကနရန်နာခွင့်ပြုပါခင်ဗျာ